Granny game ဆော့ပါမယ် Granny game ဆော့ဖြစ်ပါတယ် အပြစ်ပေးတာကိုပဲကြည့်မှာပါကျွန်တော်တို့က ပါတယ်အပြစ်ပေးတာကိုကြည့်ပါကျွန်တော်တို့တွေအားလုံးတယောက်ကလေးစီဆော့မှာပါမမလေးနဲ့မိတ်ဆက်လိုက်ကျွန်တော်ကတော့ခုဆော့နေတဲ့လူရဲ့တငယ်ချင်းပါဒါလေးအခုဆော့နေတဲ့သူရဲ့ညီပါအခုဆော့နေတဲ့ကောင်းစားတဲ့ညီမလေးပါဟုတ်ပါတယ်ကျွန်တော်ကအရင်စဆုံးပါဖြစ်ပါတယ်သူ့ကိုတန်ပေးလိုက်မယ်ဂရင်းအောက်ဝဲဝင်ပုံလိုက်မယ်သူကလာလောက်ပြီအမလေးထွက်ချလိုက်ပါမယ်ဒါလေးရခုမှမတက်ကြည့်အောင်ဟုတ်ပါဟုတ်တယ်ကျွန်တော်ကလည်းပြီးသွားပါပြီဒီနေ့မှဆိုချက်စမလို့ပါချက်စမလို့ဒါဖားဆော့မှာပရိုကြီးပရိုကြီးလှုပ်ရှားမှုငါလိုပရိုကြီးမလေးတဖားမုံစားနေတော့ပါကျွန်တော် sorry ပါဟေးဟာမမဘယ်စားပါဟိုလာပါပြီငါပြီးတော့ဆော့ပါပဲညညညညညပါပြီစေပါပြီနေသွားပြီရောအဲ့ဒါမယ်အသေးစသမီးကတော့လိုက်ကြပါတီလာလာအတမင်းသွန်းအခုအဲ့ဒါညီမလေးဆော့မလေးချက်ကိုဒီအချောပဲဘုံရောက်ဆောင်ခဲ့တာမြေဝန်းနဲ့တွေ့တယ်လေးမပေါ်မှာဆော့ထွက်ချလာမပြရအဲ့ကြည့်ရလေပြလားအခုလည်းလေးပါခုလေတော့ကိုယ်ကတော့ ကိုယ်ကလည်းဆော့ပါမယ်ကိုယ်တော့ baby ကိုယ်ကတော့အေးရောမယ်ကိုယ်ရောဘာအကြိမ်မဆွဲဘူးပြောဘယ်တော့မှလဲဒီချိန်မှာလဲကြပါထုတ် green ကျွားတယ်မြို့ကြီးနဲ့ဘာမှတော့မလုပ်နိုင်ဘူး The last day ရောက်ပါပြီခုချိန်မှာဆိုတော့နေရာပေါင်းဆော့သွားမှာအမလေးခေါ်ဒီဘက်ယူကျွန်တော်ကတော့သွားမှာပဲဖြစ်ပါမယ်နောင်ဆန်ကိုမရတဲ့လို့ကောက်မင်းကကောက်မလုံးရဘူးဟေးဝင်လိုက်ပါပြီအခုကျတော့ပါပြီတေးရမြင်လိုက်လားဟိုအခက်ဆုံးနဲ့ဆော့ရလေဟုတ်တယ်ပြည့်လာတာဒီမှာနိုင်မဲဖြစ်တာပါခုဒီမှာဆိုတော့အိုးကြိုက်တယ်ကားနဲ့ပါဟာကားသွေးနေနဲ့ပြီးရင်ကျွန်တော်ဒီဘက်ကိုကြီးလိုက်တော့ကျွန်တော်တက်တာပြနေတယ်ခင်ဗျာကိုတက်တာမဟုတ်ဘူးဗျာကျွန်တော်ခေါ်နေတယ်ခင်ဗျာအသမဲမကလမမလုံးနဲ့ကလမကိုလည်းချိုးလည်းကြည်တော့ရက်လိုက်အားလုံးပဲဘိုင်မိုင်ပါ